ာပါ။ညန်ခရစ်တိုကရရှိထားတဲ့နောက်ဆုံးရခရစ်တိုတွေနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Harmony Break ဟာခံရမှုဟာ Lazarus လက်ချက်ဖြစ်ကြောင်း FBI အတည်ပြုလိုက်ပြီးဆိုတဲ့သတင်း Binance မှာ Token အသစ် List တိုင်းအကျိုးမြတ်ရနေတဲ့ Insider Trader ဆိုတဲ့သတင်းအပါအဝင်ပထလိပူထရင်ကETA step address တွေကိုအဆိုပြုလာတဲ့ဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ညီမတို့စီစဉ်တင်ဆက်သူစုလီဖြစ်ပါရှင်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ Harmony Break ဟခံရမှုဟာ Lazarus လက်ချက်ဖြစ်ကြောင်း FBI အတည်ပြုလိုက်ပြီးဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။2022ခုနှစ်ဇွန်လတုန်းက Harmony Break ဟခံရမှုမှာနောက်ွယ်ကအဓိကတရားခံဟာLazarus Group ဖြစ်ကြောင်း FBI ကတီးပြုတ်လိုက်ပါတယ်။ FBI ရဲ့ထုတ်ပြန်ချက်ထဲမှာတော့မြောက်ကိုရီးယားအစိုးရနဲ့ဆက်ဆက်နေတဲ့ hacker အဖွဲ့တွေဖြစ်တဲ့ Lazarus နဲ့ APT38 တို့ဟာ Harmony Break ကနေ cryptocurrency ပေါင်းဒေါ်လာ100 billion ကျော်ပိုအခိုးခံရမှုမှာအဓိကတာဝန်ရှိသူတွေဖြစ်ကြပြီး Harmony Break ရဲ့လုံခြုံရေးဆိုင်ရာအားနည်းချက်တွေကနေတဆင့်cryptocurrency တွေခိုးထုတ်သွားကြတာဖြစ်ကြောင်းဆိုထားပါတယ်။ဒါအပြင် hacker တွေဟာဒီလအစောပိုင်းမှာခိုးရပါ crypto ဒေါ်လာ60 million ပို့ကို Ethereum အခြေပြု privacy protocol တစ်ခုဖြစ်တဲ့ Raygun ကနေတဆင့်လွှဲပြောင်းခဲ့ပြီးတော့ Hobby နဲ့ Binance တို့ကနေလည်းခိုးရပါ crypto တွေထုတ်ယူဖို့စ조사ခဲ့ပေမဲ့မအောင်မြင်ခဲ့ပဲအကောင့်တွေပိတ်သိမ်းခံလိုက်ရပါတယ်။ဒါပေမဲ့အချို့တဝက်ကိုတော့သူတို့ရဲ့ wallet address တွေစီအအောင်မြင်မြင်ထုတ်ယူသွားနိုင်ခဲ့ကြောင်းသိရပါတယ် FBI ကတော့မြောက်ကိုရီးယားဟာ hacker တွေကိုလက်သက်မွေးထားပြီးတော့ cryptocurrency တွေကိုခိုးယူပြီးပဲ့ထိန်တုံးကြီးတွေနဲ့ဖြတ်အားဖြင့်လက်နက်ထုတ်လုပ်ရေးတွေမှာအသုံးချနေကြောင်းလဲဆိုထားပါတယ် Lazarus ဟာ2022ခုနှစ်အတွင်းဖြစ်ခဲ့တဲ့ cryptocurrency အဟခံရမှုတော်တော်များများမှာပါဝင်ပတ်သက်နေရလို့ယူဆထားခံရပြီး2022ခုနှစ်မတ်လတုန်းကဖြစ်ခဲ့တဲ့ Ronin Bridge ဟခံရမှုမှာလည်းသူတို့လက်ချက်မကင်းဘူးလို့ယူဆထားကြပါဗျ။ဒုတိယသတင်းတစ်ပုဒ်အနေနဲ့ Binance မှာ Token အသစ်တစ်ခု list လုပ်တိုင်းအကျိုးမြတ်ရနေတဲ့ Insider Trader ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ Binance မှာမလစ်စရသေးတဲ့ Token တွေကိုကြိုဝယ်ပြီးတော့Binance မှာ list လောက်တော့မယ်ဆိုပြီးကြေညာလိုက်လို့ဈေးတက်လာတဲ့အချိန်မှာ token တွေကိုထုတ်ရောင်းပြီးကျိုးမြတ်ရယူနေတဲ့ wallet address တစုကို Coinbase ရဲ့ director တဦးဖြစ်တဲ့ Connor Grogan ကနေ Twitter ပေါ်မှာအသိပေးလာပါတယ်။ဥပမာအနေနဲ့ IR token ကို Binance မှာမလစ်ခင်တုန်းကဒီ wallet address တွေထဲကတစ်ခုဟာ IR token ကိုဒေါ်လာ6သိန်းပို့ကျော်ဝယ်ထားပါတယ်။Binance ဘက်က IR ကို list လိုက်တဲ့အချိန်ဈေးတွေတက်လာတဲ့အခါမှာတော့ဝယ်ထားသမျှ IR token တွေအလုံးကိုတက်ဈေးနဲ့အကုန်ထုတ်ယောင်းသွားခဲ့ပါတယ်။တန်းနဲ့ချီပြီးမြတ်သွားတာမျိုးတော့မဟုတ်ပေမဲ့တန်းနဲ့ချီမြတ်သွားခဲ့ပါတယ်။ဒီလိုလုပ်နေတာတွေဟာလွန်ခဲ့တဲ့18လတာကာလအတွင်းမှာ token listing 4ခုလောက်ထိရှိလာနေတာဖြစ်ပြီးတော့တစ်ခါစီတိုင်းမှာလည်းတန်းနဲ့ချီပြီးမြတ်နေခဲ့တာဖြစ်ပါတယ်။ဂရိုဂန်ကတော့ဒီ wallet တွေရဲ့ပိုင်ရှင်ဟာ Binance Token Listing Team နဲ့အဆက်အသွယ်ရှိသူဒါမှမဟုတ် Token Listing Team နဲ့ကအကျင့်မကောင်းတဲ့ဝန်ထမ်းတယောက်ယောက်ဒါမှမဟုတ်ရင် Binance ရဲ့ Test Trade Exchange League တွေ API တွေကိုရှာတွေ့ထားတဲ့ Trader တယောက်ယောက်လည်းဖြစ်နိုင်ပြီးတော့ Token အသစ် List တိုင်းမှာဒီလိုမျိုးကွက်တီးကြအောင်အကျိုးမြတ်ယူနိုင်တာလဲဒီလိုလူမျိုးတွေပဲဖြစ်နိုင်ကြောင်းဆိုထားပါဗျ Binance ဘက်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတစုံတရာတောက်ပြန်ထားတာမျိုးမရှိသေးပဲ Binance မှာအသစ် list ထားတဲ့ token တွေကိုဝန်ထမ်းတွေအတွက်ရောဝန်ထမ်းတွေရဲ့မိသားစုအတွက်ပါရက်60အတွင်းရောင်းဝယ်ခွင့်ပိတ်ပင်ထားတဲ့ 90-day token fee ဆိုတဲ့မူဝါဒတစ်ခုကိုတော့ဒီရက်ပိုင်းမှာတွင်ပဲထုတ်ပြန်ထားပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပထလိပူထရင်က ETA step address တွေအစိုးပြုလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ Ethereum founder Vitalik Buterin ဟာနှောင်းနှစ်ဖက် crypto အလွယ်ပြောင်းတွေမှာအလွယ်တကူခြေရာခံလို့မရနိုင်အောင်ပြုလုပ်ပေးမယ် step address တွေကို Ethereum နှိမ့်စားပေး ENS ပေါ်မှာ register လုပ်လို့ရနိုင်မှုအတွက်အစိုးပြုထားပါတယ်။ကွ
คริปโตเคอเรนซีဆိုတာအစိုးရရဲ့ချိရခံမှုအောက်ကနေလို့ပေါ့ကိုပိုင်ဆိုင်မှုတွေကိုကိုကသာထိန်းချုပ်နိုင်စေဖို့အတွက်ပေါ်လာတာဖြစ်ပြီးနောက်ပိုင်းတွေမှာအစိုးရရဲ့ဥပဒေတွေကြောင့်အီသရီယမ်နဲ့ ERC20 တိုကင်တွေရဲ့ privacy အပေါ်အလေးပေးမှုဟာလည်းရောကျလာခဲ့တယ်လို့ပြောဆိုမှုတွေရှိလာတာကြောင့်အီသရီယမ် network ပေါ်က privacy အပိုင်းကိုအစစ်မြင့်တင်နိုင်မှုအတွက်ပထမလေးဘူထရင်ဘက်ကနေဒီလိုမျိုး state address တွေကိုအစိုးပြုလာတာဖြစ်ပါတယ် state address တွေကို crypto ပို့သူနဲ့လက်ခံသူနှစ်ဖက်စလုံးကနေဖန်တီးလို့ရနိုင်မှာဖြစ်ပေမဲ့တစ်ဖက်ကသာ address တွေကိုထိန်းချုပ်လို့ရနိုင်မှာဖြစ်ပါတယ်လက်ခံသူဘက်ကနေ state address ကိုဖန်တီးလိုက်တဲ့ဆိုရင် spreading key ဆိုတဲ့ secret key ကိုတင်ထားပြီးတော့ state meta address တစ်ခုကိုဖန်တီးပြီးပို့ပေးမဲ့သူစီကိုပို့ပေးရပါမယ်ပို့ပေးမဲ့သူကဒီ meta address ကိုသုံးပြီးတော့ crypto တွေကိုပေးပို့လို့ရနိုင်မှာဖြစ်ပြီးလက်ခံသူဘက်ကနေဒီ state address transaction တွေကိုအပြည့်အဝထိန်းချုပ်권ရရှိနေမှာဖြစ်ပါတယ် state address အလုပ်လုပ်တဲ့ပုံစံဟာထနေတို cash နဲ့တူနေရလို့ပြောကြတဲ့အပေါ်ဘထက်လေးပူထွင်ကတော့ထနေတို cash ဟာ eth တို့ erc20 token တို့လိုမျိုးလူသုံးများတဲ့ crypto asset transition တွေကိုရောနှောကွယ်ဝတ်ပေးနိုင်တဲ့ဆိုပေမဲ့ privacy ပိုင်းမှာအားနည်းပြီးတော့ NFT transition တွေကိုဆိုရင်လုံးဝမကကွယ်ပေးနိုင်တာကြောင့်သူအနေနဲ့ state address တွေကိုအစိုးပြုလာတာဖြစ်ကြောင်းဆိုထားပါဗျ။ဟုတ်ကဲ့ပါဒါကတော့မြန် crypto ကနေရရှိထားတဲ့နောက်ဆုံးရ crypto တွေနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်မိခဲ့ကြတဲ့နောက်တော်တော်ဆင်များအားလုံးကိုလည်းကျေးဇူးတင်ပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။